အမှတ်ဖြင့်ရှုံးနိမ့်ခဲ့တဲ့စူပါရေချမ်းဒီကနေ့မှာကျင်းပခဲ့တဲ့စူပါရေချမ်းနဲ့ပြိုင်ဘက်ဂျပန်ဖိုက်တာမူကာကိုတို့ရဲ့ပွဲမှာစူပါရေချမ်းကအမှတ်ဖြင့်ရှုံးနိမ့်ခဲ့ပါတယ်စူပါရေချမ်းဟာဆိုရင်ပြိုင်ဘက်ဂျပန်ဖိုက်တာမူကာကိုအလဲထိုးနိုင်ဖို့ကြိုးစားခဲ့ပေမဲ့လူချင်းအပေါ်တွေမှာချုပ်တူးတွေကမူကာကတားခဲ့ပါတယ်အရက်လက်တံအကွာဖြစ်နေတဲ့မူကာကိုဇွဲတတိကောင်းစွာရှင်ခဲ့ပေမဲ့လည်းအမတ်နဲ့ရှုံးနိမ့်ခဲ့တာလည်းဖြစ်ပါတယ်မူကာလည်းအတော်အထိနာပေမဲ့ပါဝါကိုတောင်းခံနိုင်ခဲ့တာလည်းတွေ့ရပါတယ်စူပါရေချမ်းကတော့အနာခံပြီးအသေးကောင်းဇွဲကောင်းရှင်ပြိုင်ခဲ့တာမို့လေးစားရပါတယ်ပထမအချီမှာတော့စူပါရေချမ်းကလှပတဲ့လက်သီးတွဲလုံးတွေနဲ့အသာရခဲ့ပြီးဒုတိယအချီမှာဆိုရင်တော့မူကာစီတို့ကတထောင်တွေနဲ့အသာစီရခဲ့တာပါတတိယအချီမှာလည်းစူပါရေချမ်းရဲ့တောက်လက်သီးတွေကောင်းမွန်ခဲ့ပေမဲ့လည်းတစ်ဖက်ကမူကာစီတို့ကအဲမူရဲ့အရှုံးကိုဒီပွဲမှာအစမ်းကုန်တိုးထားခဲ့ပါတယ်နောက်ဆုံးမှာတော့အမှတ်ဖြစ်အရေးနှိပ်သွားခဲ့တာလည်းဖြစ်ပါတယ်စူပါရေချမ်းဟာဆိုရင်ဒီပွဲမှာအသေးကောင်းဆွဲကောင်းနဲ့ရှင်ပြိုင်ခဲ့တာမို့လေးစားအားကြရပြီးနောက်ပွဲတွေမှာလည်းအနိုင်ရရှိစေဖို့အတွက်ဆုတောင်းလိုက်ပါတယ်ဖိုက်တင်မှာစူပါရေချမ်းရဲ့ဒီပွဲကတော့ပွဲကြီးပွဲကောင်းတစ်ပွဲဖြစ်ပြီးရှယ်ချမ်းတဲ့ပွဲလည်းဖြစ်ခဲ့ပါတယ်အဆုံးထိချောင်းမြော်ကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်